ဆာမေကျွန်တော်တို့ဒီရန်ကုန်ကတည်တဲ့အတိုင်းဒီမြန်မာပြည်စီးပွားရေးတကယ်တကယ်ပိုချမ်းမှာပြီးတော့ဟိုရန်ကုန်ဆိုတာနဲ့လူရောစီးပွားရေးလုပ်ငန်းတွေရောဒါဆွဲဆောင်မှုရှိပြီးတော့အများအားကြီးထွားနေတဲ့မြို့လို့ပြောလို့ရတယ်။ဟုတ်ပါဘူး။အဲ့တော့အဲ့ဒီစိန်ခေါ်မှုတွေနဲ့ပတ်သက်ပြီးတော့ဒီမြို့တို့ယူစီမံရတော့မယ်ဆိုတော့စိန်ခေါ်မှုတွေနဲ့ပတ်သက်ပြီးဘယ်ဟာတွေကအဓိကစိန်ခေါ
Tahale, oh, jangan rupa saya kamu. Walau tu buah macam ni, saya tahu ikan kamu yang aku tu di tanah ni aja ni dia tu. Habis tu di mana, bawa no, oh, isi lah macam aku tu. Mula macam mai di buah ni dia tu. Di sini dia le, lupa mana ni sebenarnya macam ni ada, oh, lupa dah kali buat no. Eh, tapi kalau jangan si buah ini banyak sayang kisah ni. Si buah ini banyak sayang kisah ni. Lepas yang kau lang kau kamu sih tu. Alu tu mampir tanah ni, kain dua pisau ni buat dua. Mana tni udah la, tung udah la lau pecah ni. Lepas, lepas la zaman ibu ibu kisah ramah, memang nengah mah. Udah la kerja ni ya, cini mule lu sura. Cini dia siwa yang saya kisah ya dek. Dah le nengah dan nengah, ing de ing ni dah ya cime sura. Ha bebe, siwa ini sura, ing de ing eh, wah beli longjong sejajar ni mule buah ikan di ni mule dua pisau. Tadi cini dia buat mah. Oduri dorogu, lupa apa. Tapi jangan macam tu. Nua saya kisah jadi gula, jangan lupa sih sih bebo dua, jangan lupa pinsen ni bar. Eh, tapi kalau siwa saya kisah jadi gula, jangan lupa sih pinsen ni. Eh, di ni macam tu. Pertama, eh siwa yang saya kisah ni, dan dia pujah mal. Pujah ni esok, jangan lupa dia pujah. Nengah ni mungkin yang buli lari sini ya. Keinginan ni, itu dia si dia boleh. Mak keinginan sura lari kaum ni pernah kulau si dia. Mungkin belau ini mungkin yang nama sura sini sih. Tapi jangan lupa sih ya ni. Takong, bawa tak malah. Tahu ini di kau ni dia di apa ni dia. Lautan laut dia apa ya? Oh, labi laut pura laut ni dia. Tapi takong bawa tak laut awam ti. Masih dia bulu kan? Jangan lupa awam awam. Oh, tak jangan lupa. Tapi persepsi ni lah, ya. Trik persepsi. Jangan lupa. Oh, tuan kau ni persepsi buku kau kau pilih dia ni. So di aje ni kau jangan lupa aku lihat lama. Oh, jauh ni ada ni thamai. Siapa? Tapi jambu, hukum meminta naik naan ni, mian, jangan dulu ah, alam yang kau lama pergi naik, ya. Pasu sayung lalu yang mama bolar, eh sayung lalu yang ni mama bolar, aduh, alam yang kau lama pergi naik, alam yang mama pun lama pergi naik ni, aduh, alam tu mahari ye, oh, alam kah lazat rupa rupa kesaya dia jangan rumah pergi naik. Di ni amasi boleh alam yang sini lara alam dia le, memang naik yang lara bi alam yang kau muni dia jangan rupa cari sisi sampai pun jangan rupa biasa. Pajang ni sejauh mana, aman lagi lalu bi, aman lagi lalu yang kau lampaui di bina ini, mak kong dek asyik kompli dia sejauh lu kau je. Eh tu tu dua lu ada cikah sah main saya kisah ni pernah di miji lu lalu biru surat kisah jadi ulah pilih yang sejauh lu pilih sampai mana. Tu tu ada nengah jadi ni pun nampu dah le, so memang nengah mak lu lalu dah mau biar siwa lahir. Tu tu le sampai mana, sejauh lu siapa lu demam ni le, di lu yang kau lampaui aman lu kalau zaman le, di thailand le. Lukak lah zamuri, ya mesuhi. Jangan lupa siwa ini ya pilih muri, jangan lupa jalan naiknya. Di siwa ini ya pilih muri, ya nama. Jangan lupa cuci apa jatuh naru, jangan lupa lembih sih deh, jatuh naru. Jangan lupa sebab pilihan naik apa jatuh. Pasu, ni jalan mesiu, sah jalan mesiu, lukak ini mesiu surai aje ni bapa. Tapi ni jalan mesiu deh tu deh, jangan lupa sih enti di caca si pulu deh. Jangan lupa sih masih yang anak kengi bapa mesiu. Belau lukak ini aku yang lah. Oh, syakui ya mle. Adi dua ni dia sah dia masih je. Oh, luri apa laut le so jenaruh mesti. Ada jenaruh apa bahawa laut satu le so juga jenaruh bahawa cium lah le so. Jujur ya nama. Oh, jujur ko siwa ini kulo laut lah le. Ache ni mewa. Ni dia le sih, dah ni dia le sih. Jujur mah tak kau sih ingat le. Takkan pin pin pin, mih pin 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 pin. Kuku, nengah nama le ingat le. Kau nanti kuku ya orang so le. Ache ni mewa sih. Tetapi kalau cuaca sahul itu sahpi jauh, oh bapa, oh jam mewu jam mana yang kau malahabi, lakukan lalu dari tu desi dia. Ma ia hari time tu baru mana kita baru pergi bapa, siapa yang nak bapa, kau sehari mewu sahmi. Di siapa yang nak tu dia di mana desi am si jauh, cuaca sahul ada tu dia ini di mana ni, dia kalau tu dia cuaca apa tu apa. Tapi mana di cuaca dia tu dia sahul apa tu, di cuaca lakukan itu tu malu ya. So elu mewu pengsan mewu di jenar rumah saya kan ini, kakek di desi bapa, hari itu jenar rumah. Siapa susu cina pertama ada siapa? Cina tu si mana? Ni si am si dia tu depan ni awak si tu. Lepas am si dia tu depan ni awak si tu. Di luar itu di sasa siapa susu bolu? Di sini ini ada.
ခိုင်မှာဖို့လိုတယ်ဟုတ်လားဒီလူနဲ့ပတ်သက်ပြီးနောက်ကျောင်းတွေရှိရမယ်သူ့ကိုကျွန်တော်ဘာဆိုကျွန်တော်စောင်းရှောက်မယ်ရန်ကုန်တိုင်းမှာလာနေတယ်အလုပ်ကံခွင့်လန်းလည်းမရှိဘူးနေရာလည်းမရှိဘူးဆိုစီးရင်တိတိကျကျရှိမယ်တကယ်လည်းအဲ့ဒီအခြေအနေရှိတယ်ဆိုဒါကိုကျွန်တော်တို့ဘယ်လိုစောင်းရှောက်မလဲဘယ်လိုပုံစံမျိုးဖြေရှင်းမလဲဆိုတော့ကျွန်တော်အချက်လက်ကိုအရင်ဆုံးဦးစားပေးရမယ်လို့
ဖြည့်ရှင်းပြရမယ်အင်အားစုတစုပေါ်လာမယ်ဒါဆိုရင်ကျွန်တော်တို့ဒီလူတွေကိုနေ့စရာဘယ်လိုဖန်တီးပေးမလဲ အဲဒီဟာကျွန်တော်တို့လုပ်ပြီးနိုင်တဲ့အခြေအနေတစ်တည်းရှိပါတယ် ဘာကြောင့်လဲဆိုဒီဇာဖန်တီးပေးနိုင်တဲ့ရောင်းလို့တော့မရဘူးဟိုဒီနေဇာလေးဟာသူအလုပ်ကန်ခွင့်လည်းမရှိဘူးခုံသိခါရှိဆိုနေနိုင်ဖို့အတွက်တော့ကျွန်တော်တို့လုပ်ပေးနိုင်တယ်ဆိုတော့အဲ့ဒီအခြေအနေပေါ့နော်အခုကျတော့ဟိုတကယ်ကိုဟိုလမ်းမပေါ်ပါဗျာဘယ်သူမှအကောက်ကွယ်မရှိတဲ့လူမှုဘဝတစ်ခုလုပ်နေရတဲ့အခြေအနေမျိုးတွေရှိပါတယ်ဒါမျိုးလေးတွေကျွန်တော်တို့စဉ်းစားတာလေဒါကြောင့်မို့စီး
ကာကြတယ်အာဒါဆိုရင်ကာလန်းနေအဆင်ပြေချောမှုပို့အတွက်ဘယ်လိုလုပ်မလဲဆိုတော့ဒါကျွန်တော်တို့တထောင်တစ်ခုတည်းကနေကင်ွယ်လို့မရဘူးဘာလို့ဒီကာကြတဲ့ကိစ္စကလမ်းကြီးရဲ့အခြေအနေနောက်မိဘဝိုင်းကြီးရဲ့အခြေအနေလမ်းမိဘရထားတဲ့ကားပါကင်းနေလမ်းမိဘရောင်းနေတဲ့ဈေးတည်းတွေအဲ့ဆိုအကြောင်းအရာတွေကအများကြီးရှိတယ်ဒီအခြေအနေတွေကိုဖြေရှင်းဖို့အတွက်မာရတာရှင်းလိုင်းနေဟိုမာရတာရှင်းလိုင်းန
resistance ရေဘယ်လိုလုပ်မှာလဲဒါမျိုးကိစ္စရက်တရားစပြီး master plan ကြီးတစ်ခုဆွဲပြီးလုပ်မှာကျွန်တော်တို့ကအဆင်ပြေမှာဗျအဲ့တော့အဲ့လိုလုပ်တဲ့အခါမှာသူက infrastructure လိုလာတာပေါ့နော် infrastructure project တွေအများသောအားဖြင့်ချက်ချင်းမဖြစ်ဘူးမဖြစ်တဲ့အခါကျတော့အဲ့ဒီရေတူအတွင်းမှာဘယ်လိုစီမံဆောင်ရွက်မလဲဆိုတဲ့ဟာပေါ့ကျွန်တော်မြင်တာကတော့အခုကျွန်တော်တို့မှာရှိနေတဲ့ land တွေမှာပဲပေါ့နော်ကျွန်တော်တို့ဒီအများပြည်သူသုံးမဲ့ရင်လိုင်းတွေအတွက်ပေါ့နော်အဆင်ပြေအောင်ကျွန်တော်တို့လုပ်အောင်အဲ့ဒီနေရာမှာလဲရင်လိုင်းတွေကအခုအများကြီးဖြစ်နေတော့ထတ်နေတာပေါ့ဗျာနော်ဟိုဘိုးချုပ်လမ်းပေါ်မှာပဲနံပါတ်ပေါင်းများဆိုတာထတ်နေဆိုတော့ဒီလမ်းကျောပေါ်မှာကားတွေကဟိုဒီလမ်းရဲ့အစနေအဆုံးအတွက်မှာကားတွေကအချိန်နဲ့တပြေးညီရောက်နေဖို့ပဲလိုတာဗျာနံပါတ်တွေအများကြီးတန်းစီနေစရာမလိုဘာလို့ဒီခီးကိုပဲသွားကြပါအောင်အဲ့တော့ဒီရင်လိုင်းတွေကိုပြန်ပြီးစနစ်တကျကျွန်တော်တို့ပုံပြန်ပုံဖော်ဖို့လိုမယ်နောက်ပြီးကျွန်တော်တို့ရဲ့အခုရထားတဲ့အခြေအနေပေါ်ကနေပဲကျွန်တော်တို့ဘလူးပေါ့ဟိုတိဆောက်ယူမလဲဆိုတော့ကျွန်တော်ဒါကိုပထမဟိုလက်တလောဖြည့်ရှင်နိုင်ရေးပေါ့ဟို infrastructure တွေကိုတိုးပြီးဆောင်ရွက်ဖို့အပိုင်းကတော့တပိုင်းဖြစ်တယ်ပေါ့နောက်ပြီးကားအရေအတွက်နဲ့လမ်းခြေနေနဲ့မှအမှန်တိုင်းပြောမယ်ဆိုရင်တော့ဟိုစီကမ်းပိုင်းဆိုင်ရာကိစ္စရလေးနဲ့လိုအပ်နေရတာဘာကြောင့်လဲဆိုကားကတလောက်အများကြီးမဟုတ်သေးဘူးဒါပေမဲ့ရန်ကုန်ရဲ့တချို့လမ်းတချို့တွေကိုအတင်းတိုးဝင်နေကြတဲ့အခြေအနေမျိုးလာဖြစ်နေတယ်တချို့လမ်းမကြီးတွေကအများနဲ့ရပ်ထားတဲ့ကားပါကင်တွေဖြစ်နေတယ်ပေါ့ဗျာဒီရင်လိုင်း၃လိုင်းလောက်ရှိနေတဲ့အခြေအနေမှာ၂လိုင်းလောက်မှာကားတွေကဝင်ရပ်ထားပြီး၁လိုင်းလောက်မှာပဲမောင်းနေရတဲ့အခြေအနေမျိုးတွေလည်းကြုံနေရတာရှိတယ်ပေါ့နော်ဒီလိုအခြေအနေတွေကိုလက်တလောဖြည့်ရှင်းဆောင်ရွက်နိုင်ဖို့ကြိုးစားရမှာဒီစင်ခွန်မှုတွေကတော့အများကြီးပေါ့နော်အဲ့တော့ခုနကလိုရက်တရာလိုဟာမျိုးမှာအဲ့တော့ပြည်သူကလည်းအရင်မျောလင်းနေတယ်ဒါဟိုတက်လာတဲ့ဒီမိုကရေစီဆိုတာရှင်နေအများမျိုးရက်တရာလောက်တွင်မှာဘယ်လိုဟာမျိုးကိုအဓိကထားပြီးတော့လုပ်မယ်လို့စဉ်းစားတာကျွန်တော်ကအခုလောလောဆယ်ပေါ့ဗျာဒီ master plan တခုကိုကျွန်တော်တို့အများဆုံးလုပ်နိုင်ဖို့ကြိုးစားတယ်ဒီ master plan တခုကိုလုပ်နိုင်ဖို့အတွက်လည်းကျွန်တော်တို့မှာခြေနေကောင်းလေးတွေရှိဘာကြောင့်ခြေနေကောင်းလဲဆိုတော့ဒီလုပ်ငန်းကိုရှေ့ဆိုးရလက်ထက်မှာလည်းအလို့ရုံဆွေးနွေးပွဲတွေလုပ်ခဲ့တာတွေရှိလေးလာထားတဲ့နိုင်ငံတွေကိုသွားပြီးလေးလာခိုင်းတာတဲ့သူတွေလည်းရှိတကယ်ဟုတ်ကျွမ်းကျင်တဲ့တချို့ပညာရှင်တွေလည်းရှိရှိတော့ကျွန်တော်တို့သူတို့လှုပ်ထားတဲ့အခြေအနေနဲ့လှုပ်ယုံဆွေးနွေးပွဲတွေပေါ်ကအခြေအနေတွေကိုကျွန်တော်တို့ဆက်ဆက်လိုက်မယ်ဆိုရင် master plan တခုထွက်သွားမယ်ဒါပေမဲ့အဲ့ဒီအတွက်စိန်ခေါ်မှုကတော့ပါဆိုဒီလုပ်ငန်းကိုတာဝန်ယူတာဝန်ခံမဲ့အဖွဲ့အစည်းလိုတယ်အဲ့ဒီအဖွဲ့အစည်းမှာပါဝင်မဲ့သူတွေကအချိန်ပြည့်ဒီတာဝန်ကိုယူပြီးဒီ duty ကိုထမ်းဖို့လိုတယ်ဆိုတော့ကျွန်တော်တို့ရှေ့ကလှုပ်ခဲ့တဲ့ committee တွေကကြာတော့ဌာနဆိုင်ရာအသီးသီးရလူတွေကိုခေါ်တော့လူတွေကမူလတာဝန်တွေရှိတော့ဒီ duty ကိုအပြည့်မထမ်းနိုင်ဆိုတော့ဒါမျိုးပုံစံရမျိုးတွေရှိတဲ့အတွက်ပုံသဏ္ဍာန်တွေကိုပြင်ပြီးလက်တွေ့အကျိုးဖြစ်ထွန်းနိုင်အောင်ကျွန်တော်တို့နည်းနည်းဆောင်ရွက်ရမယ်အထူးအရာမှာရပောင်းတရားအတွင်းမှာကျွန်တော်တို့ဆောင်ရွက်မယ်လုပ်ငန်းရပ်တွေကတော့ကျွန်တော်တို့နိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေဆိုလို့ရှိရင်လည်းစနစ်ကြတဲ့နိုင်ငံရေးရင်းနှီးမြှုပ်နှံမှုတွေဖြစ်အောင်နောက်တစ်ချက်ကဒီစက်မှုစုံတွေဆိုလို့ရှိရင်လည်းစက်မှုစုံတွေမှာတကယ်ကိုဟိုလုပ်ငန်းတွေကိုဆောင်ရွက်မှုတွေဖြစ်အောင်ပေါ့နော်စက်မှုစုံမှာကိုယ်တော်ငါးစားနေတဲ့အခြေအနေမျိုးတွေစက်မှုစုံမှာစက်ယုံလုပ်ယုံတွေပေါ်ပေါက်လာပဲနဲ့မြေခွက်တွေပဲဖြစ်နေတာတွေဒါမျိုးတွေကိုကျွန်တော်တို့စစ်ပြီး
ဒီနေ့မှာစီးပွားရေးလုပ်ငန်းရှင်တွေနဲ့ပေါင်းစပ်နိုင်ဖို့ဒါမျိုးအချက်လက်တွေကိုကျွန်တော်တို့လောက်သွားဖို့ရှိပါတယ်။နောက်ပြီးကျွန်တော်တို့မှာစိုက်ပျိုးရေးဝန်ကြီးဆောင်နေရှိစိုက်ပျိုးရေးဝန်ကြီးဆောင်နေရတယ်ဘာမှတိတ်မလုပ်နိုင်ဘာမှမလုပ်နိုင်တဲ့အတွက်ထွက်ကုန်နေတယ်ထွက်ကုန်နေတယ်ရန်ကုန်မှာကုန်စည်နှုန်းတို့တချို့ကိစ္စရတွေကိုကျွန်တော်တို့မကင်တွယ်နိုင်ဘူးပေါ့။ဒါကြော
ဟိုစီမံခန့်ခွဲမှုချို့ရမှုကြောင့်ပေါ်လာတဲ့ဟိုပြဿနာတွေကများပါတယ်ဒါကိုကျွန်တော်စနစ်ချလောက်အောင်မယ်ဒါမှမဟုတ်ဒီကိစ္စရဲ့ဒီကိုပူးပေါင်းဆောင်ရွက်မနိုင်ဘူးလူလူပါမှာရပါဘူးဒါဆိုပြည်သူလူထုရဲ့အရင်ကလုပ်နေတဲ့အခြေအနေနဲ့အခုအသေးပြောင်းလာတဲ့အခြေအနေကဒါဒီအပြောင်းအလဲကစီကံတွေရှိလာနိုင်တယ်ဒီအပြောင်းအလဲကဥပဒေစိုးမိုးကိုပူဖြစ်နိုင်တယ်အဲ့ဒီအကြောင်းငါတို့ဒီ
to show general Shanai name up here by. I will to two Waribo, Uma, Mutamiri, Long Jung Yibo, no, Long Long Need, Mutamiri, Bazo, Yango Musura, Yango Pianbani, Nyai Labio, Long Long Need, Mu, Lepchetau. So through the Mutamiri, Long Jung, Long Long Need, Mutamir, Long Jung Bazo, Lambi, Dam, Mida, Mishida, Sa, Pascabo, my Long Jung Mishida, Ara Muricharo, Yangundai, the Daji Suan in Apolumu, Mianzon Lopu, Lopu season sound at General Pavia, Abu. ဒီရပိုင်းတော့တဲ့မှာကျွန်တော်တို့အဓိကဘယ်လိုသမီးတွေအများစုအလုပ်လုပ်နေလဲစာမှုဆောင်တွေကိုကျွန်တော်တို့သွားဆင်ဆင်မှာပါစီဗီဒီနေရာဒီမှာလိုအပ်တဲ့အခြေခံအဆောက်အုံတွေကိုစပြီးစီမံခန့်ခွဲမှုလုပ်မယ်အဲအဲ့ဒီအပြင်ကိုလုပ်လုပ်နေတဲ့လုပ်သားတွေအတွက်ပေါ့နော်ဒီဟို ဖယ်ရီကားတို့ဘာလို့ကိစ္စတွေပေါ့ဗျာ။ဘာကြောင့်လဲဆိုတော့တချို့စိတ်ယုံလုပ်ယုံနေတာဒီဖယ်ရီတွေဘာတွေကိုစီစဉ်ဆောင်ရွက်ပေးတဲ့နေရာမှာဒါအကျဉာဏ်နဲ့။ကျဉာဏ်နေတော့ဟိုတော်တော်ခက်ပါတို့တွေအဟိုအမျိုးသမီးတွေအတွက်ပေါ့နော်။တချို့ကလည်းတော်တော်ဝေးတဲ့နေရာနေလာလုလုပ်ကြတာတွေရှိပါတယ်။ဥပမာကျွန်တော်မယ်စန္ဒာနဲ့လက်အုပ်ကူတို့ဘာလို့ပါဆိုရင်ဒီစက်မှုဆောင်တွေကိုသွားအလု
ကျွန်တော်တို့ပြည်သူလူထုချအချို့ပေါ့နော်အဲ့ဒီအခြေအနေတွေရစပြီးကျွန်တော်တို့ပြန်ပြီးဆောင်ရွက်မယ့်အခြေအနေတွေရှိပါတယ်ဒီအခြေခံတွေကနေပြီးတော့အများပေါ့ဟိုစိတ်ချလုံခြုံမှုရအောင်ကျွန်တော်တို့ဆောင်ရွက်ဖို့လုပ်ပါတယ်ဒါမဲ့ရေရှည်အတွက်တော့ကျွန်တော်တို့တိုင်းပြည်မှာပေါ့နော်လမ်းမပေါ်ကလေးငယ်တွေကိုကျွန်တော်တို့ပြုစုမပြုထောင်ပေးနိုင်ဘူးဒီကလေးတွေရဲ့ဘဝအတွက်ပေါ့နော်လုံခြုံစိ
cut down and by. The general general reach in you, general to one boat, general be sent by. Okay, not to go at the Biduria Yampio Lenabono, bigger Sanabia Muli, Bubi, Pilan, Pilan, Nine, the bigger Calaria, so in Sanabia, Pana, Sida, and Shide, which are the movies, so a calama, Lusanabia, Ariel, Pilan, Nime, but the town so moody bono. I say, Jamonai, when ye. โจนี่เนี่ยบลูมูดาริโอไกลตวยบลูสนาดาจนก็ครับเนี่ยโหอธิกก็ก็จรเราดีมาสนาทุบพอเลยสุดแล้วเฉยเนี่ยเดโมคราซีมาปิดูลูลูเนี่ยอตันมาเว้ยโหปิดูลูลูเนี่ยอตันปิดูลูลูเนี่ยสนาทุบพอดาริบอมมาจรเราอ่ะเมียนน่ะท้าท้องขึ้นมาเลยเอ๊ะถ้าแม้ดีตะคู่ตะชู่กิษาเยอะดีมาจ่าเราเปียโหต้องหนองไปงาหนองไปวีสนาทุบพอไกลเนี่ยสุดแล้วกิษาไม่จ่าเราแหละถ้าก็โหปิดูตันหอกก็หอกเยอะล่ะลูกไม่คงทุบเสียอาชีได้บ่ครับ ถ้าก็โหน้องเกยก็หนีไปยตนาเยอะดีกว่าพอมั้ยพันธุ์นี้ตะลาสว่าถ้าမျိုးกิษาเยอะไปแล้วถ้าคว่ไปเราชุบไม่ได้มาวะเนาะตะเกลุปิดูดุดุเนี่ยอตันนี่ขึ้นมาเลยสว่าเนาะไอ้ปิดูดุดุเนี่ยอตันนี่เนี่ยปัดแต่ปิดูดุนี่เนี่ยเลือดด้วยบัวด้วยหลัวจัดดิโอเราอํานาจแกก็ลีลาขึ้นมาเลยตรุเนี่ยเราก็ไตมิ้นขึ้นมาเลยไตมิ้นพี่เราก็อ่ะเปียโหต้องไหนดิだแม้ไอ้ต้องหมดอ่ะโหบ่เอ็งเด้งดูบ่โหซ้อมยังไม่ไปไหน
ဆင်းရဲတဲ့နိုင်ငံတစ်ခုဖြစ်နေတယ်ကျွန်တော်တို့တိုင်းပြည်ဟာနိုင်ငံတကာမှာနာမည်ဆိုးထွက်နေတဲ့နိုင်ငံတစ်ခုဖြစ်နေတယ်ဒီအချိန်ကြီးကနေကျွန်တော်တို့ဒီဂျပန်လေးအတွက်မှာကျွန်တော်တို့အပြောင်းအလဲတစ်ခုစတင်လိုက်တယ်ဒီအပြောင်းအလဲတစ်ခုစတင်လိုက်တဲ့အတွက်လက်ရှိ infrastructure အကုန်လုံးဟာဟိုပြည့်ရောနေတယ်ဒီနေထားကိုပြန်တက်မှတ်တဲ့နေရာမှာဟိုလိုအပ်ချက်တွေအများကြီးရှိနေပြီဟိုသူတ
ဒီလိုဖြစ်ရှင်းနိုင်မယ်နီလန်ပေါ်တဲ့ဟာတွေကိုလက်လောက်ကျွန်တော်တို့ဖြစ်ရှင်းမယ်ရေးရှိဖြစ်ရှင်းနိုင်မယ်အခြေအနေတွေဆိုရင်သူတို့ကိုကျွန်တော်တို့နိုင်ငံရဲ့တကယ်အခြေအနေမှန်ကိုရှင်းပြီးဒီအခြေအနေကတော့ဘယ်လောက်တော့ချိန်ယူရမယ်လို့ဒါကျွန်တော်တို့လိုပဲပြောဖို့ရှိပါတယ်။ဒါဝန်ထမ်းနေနေဆိုကျွန်တော်တို့ဒီကိစ္စကိုအခုကျွန်တော်တို့ပြောနေပါဝန်ထမ်းနေဆိုရင်ဗျာသူတို့ဝ
ကျွန်တော်ကဒီပေါ့နော်ဟိုကျွန်တော်ကျတာတဲ့တာဝန်ရဟာစိတ်ကောင်းမှုတွေများကြီးရှိတဲ့တာဝန်ပါဒါကျွန်တော်နှစ်သက်တဲ့တာဝန်စံငါးနှစ်လောက်နေခဲ့ကြတယ်ဒါပေမဲ့ကျွန်တော်အဲ့ဒီမှာအဖြေဒီအများကြီးရခဲ့ပါတယ်သင်ဟိုကျွန်တော်အများကြီးသင်ကြားမှုတွေတိခဲ့ပါတယ်ဘာကြောင့်လဲဆိုတော့ဟိုကျွန်တော်တို့ကဘယ်အခြေအနေကိုဘယ်ဖြစ်ဖြစ်ပေါ့ဗျာဘာနော်အဲ့ဒီဖြစ်နေတဲ့အခြေအနေ
ဒီမှာကျွန်တော်တို့လူငယ်တွေကမြင်ရပါဘူးဒါကြောင့်မို့သူတို့မှန်ကန်တဲ့ရွေးချယ်မှုတရားကိုရွေးချယ်ဆောင်ရွက်နိုင်နေမယ်လို့ကျွန်တော်မျှော်လင့်ထားပါတယ်အဲ့ဒီရွေးချယ်မှုဟာဒီမိုကရေစီအတွင်ကူပြောင်းရေးအတွက်မြန်မာနိုင်ငံရဲ့အမျိုးသားပြန်လည်တည်မြဲရေးနဲ့လူခွင့်ရေးကိစ္စရပ်တွေကိုဆောင်ရွက်တဲ့နေရာမှာအင်အားတစ်ခုဖြစ်မယ်လို့ကျွန်တော်ယုံကြည်ထားပါတယ်လူငယ်တွေအတွက်ဒီအတွက်အမြ